จอดีวีดีတော့မှာจอတော့อินเทอร์เน็ตຫມောင်ကိုအခြေစစ်လုံးလို့ဆီအများအဖြစ်ຕົບပြူတယ်ဂျိုးရိနေပတ်တည်ပြီးတော့ຕົວပြေပေးပါဘောင်းဒီပနမဆောက်ပြေอินเทอร์เน็ตကိုအခြေစစ်လုံးအောင်မာຕົບပြူတယ်ဂျိုးจอတော့ဗာလဲဆီော် కో เยสเคเบลလို့ခေါ်တယ်အဲ့ဒီ కో เยสเคเบลจอတော့จောအရင်ဗီဒီယိုမှာပြထားတဲ့အချိန်อินเทอร์เน็ตကိုจောခြေစစ်လုံးမဲ့ဆွေပြေจောတော့ဒီအိန်းန်ရែកကနှီးပြီးတော့လာတဲ့ဒီမော်ဒန်ကိုသွားတဲ့ နေရာမှာပေါ့နော်ခုရဲ့ skb ကြာတော့ elo power စီးတော့မနော်သူ့ရဲ့ပုံစံကြာတော့ elo ပါအလယ်မှာကြာတော့ဒီကြေးချောင်းလေးတစ်ချောင်းပါလိမ့်မယ်အဲ့ဒါကြာတော့ခုရဲ့ skb ကြာတော့ internet line ပို့ကောင်းတော့မနော်တော်တော်များများဖြေကြော ds modem နဲ့ internet c ကြာခုရဲ့ skb ကိုသုံးတော့များပါတယ်ပြီးတော့နောက်ထပ်တစ်ခုကြာတော့ oj ကြာအရင်ဗီဒီယိုမှာပြောတဲ့အတိုင်းဒီ oj register jack 11ပါနော် oj 11နဲ့ oj 45ဆိုတော့ရှိတယ်အဲ့ဒီ oj 11ကြာတော့ phone နဲ့ internet နှစ်ခု တွဲပြီးတော့တုတ်တယ် line ပေါ့ DSL line line ပေါ့เนาะကျော်အရင်ပြောရတဲ့အတိုင်း DSL line မှာသုတ်ပြတယ်ဒီဖုန်းနဲ့ internet တွဲသုတ်တယ်အကျိုးဘာအဒီယော OG11 လို့ခေါ်တယ်ဒါမှမဟုတ်ဖောက်ခေပဲပေါ့เนาะအဲ့ဒီ OG11 ကျော်တော့သူ့ရဲ့ကောင်းပုံစံကဘယ်လိုလဲဆိုတော့ကျော်ကောင်းတေးသေးပါပဲဂျိုးပုံစံကျော်တော့ဂျိုးအပြားလေးပေါ့เนาะကျော်တို့ဖောက်ဖောက် line ဂျိုးမျိုးပါ အဲ es que. Pero, no ့ဆိုတော့ကျော်တို့ဒီကကျော်တော့ OG11 ပါပြီးတော့နောက်ထပ်တစ်ခုကျော်တော့ OG45 OG45 ကျော်တော့ Ethernet cable ပါ Internet cable ကျော်တော့ကျော်တို့ TV modem နဲ့တွဲရတဲ့ဟာပါအဲ့ဆိုတော့အဲ့ဒီ Ethernet cable ကျော်တော့ Ethernet တစ်ခုတည်းပဲတုပ်ရတဲ့ဟာပါအဲ့ဒီသူ့ရဲ့ပုံစံကျော်တော့အយ៉ាងမျိုးမျိုးရှိရသူ့ရဲ့ကောင်းကျော်တော့အဲ့ဒီ OG11 နဲ့တိတ်ပြီးတော့မကွာပါဘူးဒါပေမဲ့သူ့ရဲ့ကောင်းကျော်တော့ပို့ပြီးတော့ကြီးတယ် อ่าပြီးတော့သူအကျိုးမှာလဲကျိုးအလုံးတွေနေနော်အကျိုးအပြားလဲရှိတယ်ဒါပေမဲ့အတူရဲ့ကျိုးကြော်တော့ပို့ပြီးတော့ကြီးတောင်နော် OG45 ကြော်တော့ OG45 ကိုကျော်နောက်တစ်မျိုးခေါ်တော့ကျော်တော့ KF5 လို့လဲခေါ်တယ် KF5 ကျော်တော့ category ပါ category 1 2 3 4 5ရ si uh, si ှိတယ်อ่าကျိုးတွေမှာကျော်တော့အကျိုးတွေအမျိုးစားတွေအများရှိတယ်ဒါပေမဲ့အဓိကသုပ်တုပ်ပြည့်တယ်ကျိုးတွေပဲကျော်ပြောက်ပါဘောင် KF5 နော် OG45 သူမဟုတ် KF5 ဒါမှမဟုတ် ethernet cable ကိုလည်းပြောလို့ရတယ် ethernet cable ဆိုရင်သူទីတယ် og 45ကိုလည်းទីတယ်ဒါမှမဟုတ် cat 5ပြောလဲရရအများအားဖြင့်တော့ og 45သူမဟုတ် ethernet cable လို့ပြောလို့ရှိရင်သူတော့နားလဲပါတယ်ကျတော့ဆိုင်မှာတော့ဝယ်လို့ရှိဘူးနော်အဲ့ဆိုတော့အဲ့ဒီကြိုးပုံစံမလို့ series ဆိုတော့မှထားပါဒီကကျတော့ internet ကိုတော့ခုတွေ့လို့တဲ့ကြိုးပေါက် okay နောက်ထပ်တစ်ခုကျတော့ကျတော့ဒီ fiber optic cable fiber optic cable ကျတော့ကျတော့အကုတ်ပြီးတော့ဒီမှာမတုပ်ပါဘူးအဲ့ဒီကျတော့ကျတော့ဒီ company မှာတုပ်ပြတဲ့ကြိုးပေါက် ကျိုးမျိုးစားပါအဲ့ဒီ fiber optic cable မျိုးနဲ့ကျိုးမျိုးစားတာပုံစံတွေအများကြီးပါတယ်ဒီမှာဈေးတူရဲ့အမျိုးစားလိုက်ပါတော့ဒီအဲ့ဒီ fiber optic cable ကြတော့ကျော်တို့ဒီကျိုးတွေတည်းစားလို့စီးအများကြီးအများကြီးမြန်ပါတယ် internet ချိတ်ဆက်ပြုလို့ရမှာပေါ့အများကြီးမြန်ပါတယ်အများကြီးကောင်းပါတယ်ပိုက်ဆက်လည်းတာစီကြည့်ပါတယ်ဒီကျိုးတွေတော်တော်များများနဲ့ကျော်တို့တာမန်လူတွေဝယ်လို့မနိုင်ဘူးပေါ့နော်ကျော်တို့ copy india လူတွေပဲသုံးကြည့်လို့အများပါတယ် copy india မျိုးကို computer တွေအများကြီးနဲ့သုံးတဲ့ကျိုးတွေမျိုးပါတော့ဒီ connection လည်းအများကြီးကောင်းပါတယ်သူရဲ့ အထမ်းပါစီတဲ့ပုံစံချော်တော့အဲ့လိုမျိုးမို့လို့သူကြိုးသေးသေးလေးနဲ့အများကြီးပါပါအဲ့ဒီမှာကိုသူဖန်သားနဲ့လှုပ်ထားတာပါလေဖန်နဲ့လှုပ်ထားတဲ့တွေ့ကြောင်ကျော်လို့ဒီ LS0 စီလိုစီရင် connection သွောက်တဲ့ချိန်မို့ဆိုရင်ကျော် LS ပိုမြင်ရတော့မို့လို့အဲ့ဒီကြိုးတွေကြတော့ကျော်တို့ဒီကြေးနေပါတော့ကြိုးကြေးချောင်းလေးနဲ့လှုပ်ထားတာပါအဲ့ဒီကောင်ကြတော့ဖန်နဲ့လှုပ်ထားတဲ့တွေ့ကြောင် LS ပိုပေါ်ရမြင်တယ်ပြီးတော့ကြိုးတွေများတဲ့တွေ့ကြောင်အာပိုပေါ်ရမြင်တယ်ဈေးလည်းကြီးတော့မို့လို့အဲ့ဒါကြတော့ fiber optic cable fiber optic cable ကြာတော့အဲ့လိုပုံစံရှိတယ်အဲ့ဒီကြာတော့တည်ထားဖို့ပဲလိုတာပါเนาะတကယ်တကယ်တမ်းကြာတော့ကျွန်တော်တို့ legacy dot သိပြီးတော့၃၀မလို့ဒါပေမဲ့ company မှာလိုတဲ့လူတွေဆိုတော့အဲ့ဒီတွေဘလို့ကွာချရဲဆိုတော့တည်ထားဖို့လိုနေအဲ့ဒါကြာတော့ fiber optic cable တွေပေါ့ဒီစတော့ကျွန်တော်အဓိကသုံးပြတဲ့ cable ကြာတော့ internet မှာသုံးပြတဲ့ cable ကြာတော့ ethernet အမျိုးအစားသုံးပြလေးမျိုးပေါ့เนาะဟာတော်များပြည့်အဲ့ဒီကမသုံးပြပါများပါတယ်ကျွန်တော်တို့ဒီ coax cable စီးမယ် oj RJ level C တဲ့ RJ 45 C တဲ့ပြီးတော့ fiber optic cable C တဲ့အဲ့ဆိုတော့အဲ့ဒီမျိုးစားတွေကိုတည်ထားလိုက်ပါအဲ့ဒီ internet ကိုသတို့ပြမယ်ဆိုရင်အဲ့ဒီကြိုးတွေလိုအပ်ပါတယ်အဲ့ဒီအကြောတော့ကြော internet cable နဲ့ပတ်တည်ပြီးတော့ပြပြတော့ပါတော့နောက်ထပ်ခုမှကိုကြောလိုဒီ internet အတို့ပြပါမို့သတို့ပြတဲ့ nic card နဲ့ပတ်တည်ပြီးတော့ကြောပြပြပြေးပါမောကြော internet ကိုသတို့ပြမယ်ဆိုရင်ကြောခုနကပြောတဲ့ဒီကြိုးတွေ ਨੇ ဘောနော်ကြိုးတွေ ਨੇ အခြေစလုံးအောင်မို့ကိုကြောလို copy တော့ဒီမှာကို nic card ဆိုတော့ရှင်းရပါတယ် nic card ကြားတော့ပါလဲဆိုတော့အတူကောင်းကို nic လို့ခေါ်တယ် tusc ကကြောတော့ nic interface, interface ka, ka al ale, so di, i call one network interface call จอတော့ပါလဲဆိုတော့จอတို့จอတို့ computer ရဲ့ system ထဲမှာเนาะจอ box ထဲမှာကိုจอအဲ့ဒီ call လေးတွေ့ရလိမ့်မယ်အဲ့ဒီ call จอတော့ internet ကိုတွားတဲ့ call ပေါ့เนาะအဲ့ဒါจอတော့ ethernet cable နဲ့တွားတဲ့ဟာပါจอတော့ RJ45 နဲ့တွားတဲ့ ethernet port ပါအဲ့ဆိုတော့အဲ့ဒီ port จอတော့သူရဲ့ port จอအဲ့ဒီ port လို့ခေါ်တယ် port จอတော့အပေါက်ပေါ့เนาะအဲ့ ethernet cable ပေါက်မှကို ကြောဒီ ethernet နဲ့ kabel နဲ့လတက်ဆေပို့တက်ဆင်လို့ရတယ်အဲ့တော့ကြောတော့ကြောတော့ကွန်ပျူတာမှာကိုဆီပို့လို့တော့ဘောတကယ်လို့ဆီပို့စရင်အာထည့်ပို့လို့တယ်တော်တော်များများကွန်ပျူတာမှာကြောတော့ဒီ ethernet port ဆီတယ်ဒီကကြောတော့ ethernet port ပေါ့နော်နောက်တစ်ခုကြောတော့ဒီဖုန်းဖုန်းနဲ့ဒီ oj 11နဲ့တွားတယ်ဒီ DSL line နဲ့တွားတယ်ဟောက်ဆိုရင်ကြောတော့ဒီ OG level ရှိတယ် OG lamp ကြာတော့အဲ့လိုပုံစံမှာဖုတ်ပေါ်တော့ဖုတ်ပေါ်ကြာတော့ဒီ internet ကတက်သေးတယ် internet ထဲပို့ပြီးတော့သေးတယ်အဲ့ဒီမှာသေသူအပေါက်သေးလိမ့်မယ်ဖုတ်အပေါက်နဲ့တွားတော့မှာမျိုးပေါ့နော်နောက်တစ်ခုကြာတော့ဒီ wireless call wireless call ကြာတော့အဲ့လိုပုံစံနဲ့ဆီလိမ့်မယ်တော့တော်တော်များဖြည့်ကြာတော့ distort တွေမှာမပါပါဘူးနောက်ထဲ distort တွေမှာဆိုရင်ဒီ wireless call အဒက်တာဆိုရရှိပါတယ်အဒက်တာနဲ့ဒီကုတ်နဲ့꽈သေးပါတယ်ဝိုင်လပ်စ်ကတော့ဝိုင်ဖိုင်ကိုဖမ်းပေးတာပေါ့ဒီအဒက်တာကြတော့ကျော် USB နဲ့အတူပြရအောင်မျိုးပေါ့နော် USB ကြတော့ကျော်တော့အဲ့ဒီအဲ့ဒီကတ်အဲ့ဒီကုတ်ကိုကွန်ပျူတာထဲထည့်ရအောင်မလို့ပါဘူးဒီကောက်ကြတော့ အေ uh, ာ uh, ်က uh, ွန်ပျူတာထဲမှာကိုသွားပြီးတော့ထည့်ရတာတူရဲ့ဒီ slab ပုံမှာသွားပြီးတော့ထည့်ရတာမျိုးပေါ့နော်အဲ့လိုထည့်မှာจอ wireless ကိုတို့ပြုလို့ရအောင်မှာတရားจอတော့จอဒီ distro တွေမှာတုပ်ပြီးတော့ညာတယ်ဒါမှမဟုတ်จอ wireless adapter ကိုတို့ပြုလို့ရတယ် wireless adapter จอတော့จอ memory stick လိုပဲတူရဲ့ edit stick ကိုခြေပြီးတော့တူ software ကိုခြေပြီးတော့အာအခြေစိလို့လို့ရတာပေါ့နော်အဲ့ဆိုတော့ကจอကွန်ပျူတာမှာပြတ်ကြီးမဲ့ဆိုဖြစ်တဲ့အဲ့တရားจอတော့ hg451 จอရဲ့ internet ကျိုးနေသွာ आ, းတဲ့ဟာပါဒီကကြတော့ OG11 ပဲပါ OG11 ကြတော့ဖိုးပေါအောင်နေသွားတဲ့ဟာပါအာကျော်တို့ဒီဟိုမှာလဲ laptop ထွေးမှာဆိုရင်အရေးတိုက်ပါပဲ laptop မှာဆိုရင်ကျော်တို့ OG11 အာနောက်ပိုင်းထွေတဲ့ copyder မှာဆိုရင် OG11 ကိုတည်ပြီးတော့အတူမျိုးပြရောပါဘူးကျော်တို့အများပြရာကြတော့ကျော်ဒီ OG45 internet given နဲ့တုပ်ပြတာများပါတယ်အဲဆိုတော့ကျော်အဲ့အပေါက်လေးကိုလဲတည်ထားဖို့လိုတယ်အဲ့ဒီ အင်တာနက်အသုံးပြုမဲ့ဆွေဖြစ်အင်တာနက်ကွန်မစီရူဆွေဖြစ်ကျွန်တော်တို့တုပ်ပြလို့မရပါဘူးကျွန်တော်တို့အင်တာနက်ကိုတုပ်ပြမဲ့ဆွေဖြစ်အဲ့ဒီ port ကိုလိုပါတယ်အဲ့ဒီဟာကို nick လို့ခေါ်တယ်ဟာ network interface card ပေါ့နော်ဒီဟာလေးကိုဆီဖို့လို့လိုအောင်ပါတယ်အဲ့ဆိုတော့ကကျွန်တော်ဒီ video မှာကျွန်တော်ဒီလောက်လေးပေါ့နော်နောက်ထပ် video មកကိုလည်းကျွန်တော်ဆက်ဆဲပြီးတော့ကျွန်တော်ဆက်ပြီးတော့တွေးတယ်